မင်္ဂလာပါဒီလာသင်ခန်းစာကတော့ဆောင်းမွေးပွဲအောင်ရှုံကိုဘာသာဆုံးတွက်ချက်မှာဖြစ်ပါတယ်အဲ့တော့ဆောင်းမွေးပွဲမှာကျွန်တော်ကတဘာသာကြာရင်လည်းကြာတယ်နော်အဲ့တော့ကျွန်တော်ဒီမှာဘာသာဆုံးဆောင်းမွေးပွဲအောင်ရှုံကိုကျွန်တော် formula နဲ့တွက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တွက်ထားတဲ့ formula ကိုကလစ်တစ်ချက်နှိပ်မယ်အဲ့တော့အရင်ဆုံးဘာရေးလဲဆိုတော့ formula ရဲ့ထုံးစံအတိုင်းညီမျှခြင်းပေါ့ပြီးသွားရင် if ပြီးသွားရင်ကျွန်တော်ဒီအရှိဆုံးအရင်တစ်ခွက်ပေါ့နော်တစ်ခွက်ကိုရင်တွက်မယ် c2 ပြီးသွားရင်ကျွန်တော်ဒီမှာကျတော့ greater than equal မဟုတ်တော့ less than တွက်လိုက်တယ်အဲ့တော့ c2 က40ထဲငယ်ခဲ့လျင် fail ကြမယ်နောက်တစ်ခုက D2 က40ထဲငယ်ခဲ့ရင်ကြာမယ်ဒီတိုင်းပေါ့နော်တစ်ခွက်ချင်းရေးသွားတယ်ရေးပြီးတော့မှကျွန်တော်နောက်ဆုံးရောက်ပြီဆိုမှအဲ့လိုမှမဟုတ်ခဲ့ဘူးပေါ့မငယ်ခဲ့ဘူးဆိုရင်ဘာဖြစ်မလဲဆိုတော့ B အောင်မယ်ပေါ့အဲ့လိုတွက်မယ်ပေါ့နော်အဲ့ထဲမှာမှကျွန်တော်တဘာသာကြာတယ်ဆိုရင်လည်းဒီမှာကကျွန်တော် fail ဖြစ်သွားမှာပေါ့ဟုတ်နော်အဲ့တော့ကျွန်တော်ဒီဘက်မှာတွက်မယ်အဲ့တော့ဒီ total ကတော့ကျွန်တော်ဒီအားလုံးကိုauto sum လုပ်လိုက်တယ်နော်ပြီးရင်သူအောက်မှာ click နှစ်ချက်နှိပ်လိုက်ဒါဆိုအောက်ရှိတဲ့ဟာအားလုံးတွက်သွားပါနော်ဟုတ်ပြီအရင်ဆုံးကျွန်တော်ဗာရေးမလဲဆိုတော့ညီမျှခြင်းပြီးတော့ရင် if ခွင်းစာ L2 ပေါ့နော်ဒီမှာကျ L2 less than 40ထဲငယ်ခဲ့လျင်ဘာဖြစ်မှာလဲဆိုတော့ F ကြပါပေါ့နော်ဟုတ်ပြီနောက်တစ်ခု if ခွင်းစာဒီတစ်ခါကျတော့ M2 သူကလည်း40ထဲငယ်ခဲ့ရင်ကြမယ်ပေါ့နော်သူကတောက်လျှောက်ဒီငယ်ခဲ့လင်ကြမယ်ငယ်ခဲ့လင်ကြမယ်လို့ရေးပြီးမှနောက်ဆုံးကျမှအဲ့လိုမှမဟုတ်ခဲ့ဘူးအောင်အဲ့လိုဒီမှာဒီမငယ်ခဲ့ဘူးဆိုရင်အောင်မယ်ပေါ့နော်အဲ့လိုတွက်တာဟုတ်ပြီးသွားရင်ကျွန်တော် if ခွင်းစာပြီးသွားရင်သင်္ချာပေါ့နော်သင်္ချာတွက်မယ်ပြီးရင် less than 40 comma close inverted comma if ခွင်းစာသိပ္ပံပေါ့နော်သိပ္ပံတွက်မယ်ပြီးတော့ရင် less than 40 comma f ပြီးတော့ရင် comma ခံမယ်အဲဒါဆိုကျွန်တော်ဘာသာစုံတိုင်းဆိုအဲ့လို40ထဲမှာမငယ်ခဲ့ဘူးဆိုရင်ဘာဖြစ်မှာလဲဆိုတော့အောင်မှာပေါ့နော်ပြီးလို့ရေးမယ်ပြီးရင်ကျွန်တော် green page လေးစစ်ကြည့်မယ်နော်အဲဒီမှာ1ခု2ခု3ခု4ခုပေါ့နော်4ခုပိတ်ပြီးမယ်1 2 3 4ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကတော့သူ formula ရေးတာတစ်ခါလေးလဲဒီဘေးတိုက်ကြီးသွားခဲ့တယ်တစ်ခါလေးကျလဲအောက်ကိုသွားခဲ့တယ်အောက်ကိုသွားတာတော့ပိုးလွယ်တာပေါ့နော်ဘေးတိုက်ကြီးသွားခဲ့တယ်ဆိုရင်တော့ကျွန်တော်ဒီမှာအဲဒီ L ရဲ့ M ရဲ့လောက်မှာကျွန်တော်ဖုံးသွားပြီဆိုဒီအောက်ကကျတော့ N2 တို့ O2 တို့ပေါ့နော်ဒီတိုင်းလေးရေးပါကလစ်နှိပ်လို့မရအောင်ဆိုရင်သူ့ကိုသွားပြီးကလစ်မနှိပ်နဲ့နော် formula တွေရောသွားလိမ့်မယ်အဲ့ကကျတော့ကိုတွက်ချင်တဲ့ဇဲကွက်ကိုပဲရေးတွက်ပြီးတော့ဘယ်ဇဲကွက်မှာရှိတာလဲဆိုပြီးတော့ဒါ O2 ဆို O2 N2 ဆို N2 ပေါ့နော်ဒီမှာရေးလိုက်လည်းရတယ်နော်အဲ့တော့ကျွန်တော် enter ခေါက်လိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီမှာ B ပေါ့အဲ့တော့ဒီမှာ green ပိတ်တာတခုလွဲခဲ့မယ်ဆိုဒီမှာ formula error ပြသွားမယ်နော်ဟုတ်ပြီအဲ့တော့သူ့ကို search ချလိုက်ရတယ် click နှစ်ချက်နှိပ်လိုက်ရတယ်နော်ကျွန်တော် click နှစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာကြာတယ်တဲ့ကြာတယ်ဆိုရင်ကျွန်တော်လိုက်ကြည့်မယ်ဘယ်ဟာကြာလဲဆိုတော့ဒီမှာ26မှတ်32မှတ်ကြာတယ်ဒီမှာ F ကြာတယ်အဲဒီမှာ38မှတ်ဆိုကြာတယ်ဒီဟာကြီးကျတော့40ကျော်တော့အောင်40ထဲမငယ်တဲ့အတွက်အောင်တာပေါ့နော်ဒီမှာ2ယောက်ကြာတယ်ဒီမှာ35 9မှတ်ဒီမှာ39မှတ်ကြာတာပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကတော့ဒါဒီ formula တော့ကျွန်တော်စီစောင့်မှုပဲအောင်ရှုံးရလို့တော့မဟုတ်ဘူးเนาะကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်လို့ကျွန်တော်ဒါ idea သုံးပြီးတော့ဒါဒီ formula ကိုအသုံးချလို့ရတာပေါ့နော်ဘယ်လိုသုံးချလဲဆိုတော့ if ဖြစ်ခဲ့လျက်ပေါ့နော်ဘယ်သူထက်ငယ်ခဲ့လျက်ဘာဖြစ်မယ်အဲကျွန်တော် bonus ပေးတဲ့ဟာတို့ဘာလို့လဲအဆင်ပြေတာပေါ့နော်လုံးသက်3နှစ်ထက်ကြီးခဲ့မယ်ဆိုရင် bonus ပေးမယ်9နှစ်ထက်ပေးခဲ့မယ်ကြော်ခဲ့မယ်ဆိုရင် bonus ဘယ်လောက်ပေးမယ်ပေါ့နော်အဲ့လိုတွေကဒါကို idea 3နိုင်တဲ့လောက်ပို့ပြီးတော့တွက်ချက်လို့ရတာပေါ့နော် okay ဒါဆိုရင်တော့ကျွန်တော်ဒီဆောင်းမွေးပဲအောင်ရှုံးတွက်ချက်တာကိုအားလုံးနားလည်မိထင်ပါတယ်